င်္ဂလာပါရှင်တနင်္လာနေ့တိုင်းသတင်းဌာနမနက်ခင်းသတင်းအစီအစဉ်ရဲ့မေလ16ရက်နေ့အတွင်းနောက်ဆိုရသတင်းတွေကိုပြပြပေးမှာဖြစ်ပါတယ်ရှင်ကိုပေါင်းရန်ကိုလေလက်မှတ်စင်းလို့ဟာ18သိန်းနီးပါးအထိရှိနေပြီပြီးခဲ့တဲ့ AP လ3ဘက်ကနေအခုလက်ရှိအခြေထိတလခွဲအတွင်းမှာသတိကျော်ဈေးမြင့်တက်သွားတယ်လို့လေလက်မှတ်အရောက်ဌာနတွေစီကစုံစမ်းသိရှိရပါတယ်ပြီးခဲ့တဲ့ AP လဆန်ကရန်ကုန်ကွတ်တော်လေးရင်လက်မှတ်စင်းတို့ဟာအနည်းဆုံးကျပ်၄သိန်း900ဝန်းကျင်ကနေအများဆုံး9သိန်းကျော်ဝန်းကျင်မှာရှိခဲ့ပြီးလက်ရှိမှာတော့အနည်းဆုံး6သိန်း200ဝန်းကျင်ကနေအများဆုံး6သိန်း900ဝန်းကျင်အထိကျသိမ့်နေတယ်လို့ဒေသတွင်းလေးရင်လက်မှတ်အရောက်ကိုယ်စားလှယ်တွေကပြောပါတယ်ကိုပေါင်းရံကိုလေးရည်လက်မှတ်ဈေးဟာပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလကစလို့အနည်းဆုံးကျပ်၄သိန်း800ဝန်းကျင်ကနေအများဆုံးဈေး9သိန်း800ကိုစတင်ဈေးတက်သွားခဲ့ပြီးအခုနှစ်ဧပြီလအထိအဲ့ဒီဈေးနှုန်းဝန်းကျင်မှာပဲရှိနေခဲ့တယ်လို့လေးရည်လက်မှတ်အရောက်ဌာနတွေစီကသိရပါဗျ။အဲ့ဒီနောက်အခုတစ်လခွဲအတွင်းမှာပဲဈေးနှုန်းတစ်သိန်းကျော်လောက်ထပ်တက်လာတာပါ။ရန်ကုန်ကွတ်တော်လေးရင်လက်မှတ်စင်းတို့အပြင်ရန်ကုန်တဝယ်နဲ့ရန်ကုန်မြိတ်လေးရင်လက်မှတ်တွေလည်းဈေးတက်လာပါတယ်။ရန်ကုန်တဝယ်လေကြောင်းခရီးစဉ်လက်မှတ်တွေဟာပြီးခဲ့တဲ့ AP လဆန်ဘက်ကအနည်းဆုံးဈေးကျပ်2သိန်းဝန်းကျင်မှာရှိခဲ့ပေမဲ့လက်ရှိမှာကျပ်2သိန်း900ဝန်းကျင်မှာရှိနေတယ်လို့တဝယ်မြို့လေးရင်လက်မှတ်အရောက်ကူစလက်တူကပြောပါတယ်။ရန်ကုန်မြိတ်လေရင်လက်မှတ်ဈေးဟာလည်းပြီးခဲ့တဲ့ AP လဆန်ကအနည်းဆုံးဈေးကျပ်3သိန်းခွဲဝန်းကျင်ကနေလက်ရှိမှာကျပ်3သိန်း800ဝန်းကျင်ဈေးရှိနေပါတယ်။လက်ရှိမှာရန်ကုန်ကနေတဝယ်မြိတ်ကွတ်တော်ကိုအဲကံဘော်စားလေကြောင်းလိုင်းနဲ့မြမအမျိုးသားလေကြောင်းလိုင်းတို့ကနေပြည့်စွဲပေးနေတယ်လို့သိရပါတယ်။ရန်ကုန်မြိတ်ကွတ်တော်ကားလမ်းမတစ်လျှောက်မှာတိုက်ပွဲတွေဖြစ်ပွားနေလို့ရက်ရှိကားလမ်းတွေပယ်မိနေပြီးလူချို့ရေးစိုးရိမ်ရတာကြောင့်တနင်္သာရီတိုင်ကဒေသခံတွေဟာလေကြောင်းကနေပဲခရီးသွားလာနေရတာဖြစ်ပါတယ်။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်ကဝဲကြီးတောက်ဆေးရုံကိုစစ်ကောင်စီကဗုံးကျဲတက်ခိုက်ခဲ့တာကြောင့်ဆေးရုံတစ်ခုလုံးနေပါပျက်စီးပြီးဆေးဝန်ထမ်းလူနာနဲ့လူနာဆောင်စုစုပေါင်း20ဦးထံမှနေထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အရခတပ်တော် AA ကထုတ်ပြန်ပါတယ်။မေလ14ရက်နေ့ညတကောက်အချိန်မှာစစ်ကောင်စီကလေကြောင်းတက်ခိုက်ခဲ့တာကြောင့်သေဆုံးသူတချို့ရှိခဲ့တယ်လို့ AA ကထုတ်ပြန်ထားပါတယ်။သေဆုံးသူအရေအတွက်အတိအကျကိုတော့ထုတ်ပြန်ထားခြင်းမရှိပါဘူး။ထိခိုက်ဒဏ်ရာရရှိသူ20ထဲကပြင်းထန်ဒဏ်ရာရရှိသူ5ဦးရှိပြီးအဆိုပါဗိုလ်ကျဲခံရမှုကြောင့်မြင်းတကောင်လည်းတိတ်သွားခရရတယ်လို့ဆိုပါတယ်။ရခိုင်ဒေသမှာစစ်ရှုံးနေတဲ့စစ်ကောင်စီဟာလူမျိုးအမုန်းတရားတွေကိုအခြေခံပြီးတိုက်ပွဲနဲ့မသက်ဆိုင်တဲ့အရဘက်ပြည်မှန်ဆေးရုံဈေးတွေကိုဥတီပြခတ်တိုက်ခိုက်နေတာဟာအပြည့်မဲ့ပြည်သူတွေကိုအစုလိုက်အပြိုလိုက်တပ်ဖြတ်နေတာဖြစ်ပြီးစစ်ရဲစခန်းမှုကိုပျောက်ပျောက်တင်းတင်းကျူးလွန်နေတာဖြစ်တယ်လို့ AA ဘက်ကပြောဆိုထားပါတယ်။ရေဖြူမြို့နယ်ဇာဒီကျေးရွာကိုတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်မန္တမတော်ဆန်တဲ့ကလေးငယ်နှစ်ဦးသေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မနေ့ကနေ့လယ်12နာရီဝန်းကျင်လောက်မှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးနှလုံးဇာဒီကျေးရွာထဲကိုကြားရောက်ပောက်ကွဲခဲ့တာဖြစ်ပါတယ်။အဲ့ဒီအထက်ကလက်နက်ကြီးကြီးတစ်လုံးဟာဇာဒီကျေးရွာရဲ့မေးလမ်းမဘော်ကနေ့အတဆောက်ဘော်ကိုကြားရောက်ပောက်ကွဲခဲ့ပြီးနေအိမ်မှာရှိနေတဲ့အသက်16နှစ်အရွယ်မောင်စောမျိုးအောင်နဲ့ညီမဖြစ်သူအသက်17နှစ်အရွယ်မပွဲ့ပွဲ့တို့သိဆုံးခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။သိဆုံးသူ2ယောက်ဟာခန္ဓာကိုယ်တွေဆိုးဆိုးရွားရွားပျက်စီးသွားတာကြောင့်သူတို့ရဲ့အလောင်းတွေကိုမနေ့ကပဲချက်ချင်းတကြိုဖို့လှုပ်ဆောက်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။အဲ့ဒီလက်နက်ကြီးကြီးတွေကိုဇာဒီကျေးရွာမြောက်ဘက်မှာရှိတဲ့မွေးရဝတီရေတပ်စခန်းဌာနချုပ်ကနေပြစ်ခတ်နေတာလို့ဒေသခံတွေကပြောပါတယ်။ဂျပန်နိုင်ငံကြာရေးဒုဝန်ကြီးကိုမူရာမာဆုဟီရိုဟာကရင်အမျိုးသားအစည်းအရုံးကင်အူဥက္ကဋ္ဌပရိုဆောကွယ်ထူဝင်နဲ့ကရင်နီအမျိုးသားများတိုးတက်ရေးပါတီ KNPP ဥက္ကဋ္ဌခူရဲတို့ကိုမေလ14ရက်နေ့မနေ့စန္ဒာယီကျော်မှာတွေ့ဆုံခဲ့တယ်လို့သိရပါတယ်။ဒီတွေ့ဆုံမှုမှာဂျပန်နိုင်ငံသားရေဒူဝော်ကြီးကိုမူရာမာဆုဟီရိုကလက်ရှိမြန်မာနိုင်ငံမှာကြုံတွေ့နေရတဲ့အကြမ်းတမ်းနဲ့ပတ်သက်ပြီးဆွေးနွေးခဲ့သလိုဂျပန်အစိုးရအနေနဲ့အဖွဲ့အစည်းအသီးသီးနဲ့တွေ့ဆုံဆွေးနွေးကမြန်မာအရေးအတွက်အပြည့်ရှာသွားမယ်လို့ပြောကြားခဲ့ပါတယ်။
KNU နဲ့ KNPP ခေါင်းဆောင်တွေဘက်ကလည်းမြန်မာလူထုအပေါ်ဂျပန်အစိုးရရဲ့ထောက်ပံ့ပေးမှုတွေအတွက်ကျေးဇူးတင်တယ်လို့ပြောကြားခဲ့ပြီးမြန်မာနဲ့ပတ်သက်တဲ့ဂျပန်နိုင်ငံရဲ့အခမ်းကဏ္ဍနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်လို့လည်းဂျပန်နိုင်ငံသားရေးဝန်ကြီးဌာနဘက်ကထုတ်ပြန်ထားပါတယ်ဒီဆွေးနွေးမှုမှာနှစ်ဖက်စလုံးကမြမအရေးနဲ့ပတ်သက်ပြီးညှိချမ်းစွာအပြေရှာဖို့ဆွေးနွေးခဲ့ကြတာဖြစ်တယ်လို့လည်းဂျပန်နိုင်ငံသားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တင်းသားရီထိုင်းသတင်းဌာနရဲ့မနေ့ကင်းသတင်းအစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။